အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နာမည်ကတော့ရဲလေးနိုင်လို့ခေါ်ပါတယ်ခင်ဗျာဒီမိတ်ဆွေတို့အားလုံးဒီပစ္စည်းတွေအများကြီးထဲမှာကျွန်တော်မိတ်ဆက် business ပစ္စည်းတွေရှိပါတယ်ခင်ဗျာအဲ့ဒီပစ္စည်းကဒီအခုချိန်အခုခေတ်ကာလမှာတကယ်ကိုနာမည်ကြီးရဲ့ရေပန်းအစားဆုံးယောဂ COVID-19 ယောဂကာကွယ်တဲ့ပစ္စည်းတွေတစ်ခုပဲဖြစ်တယ်ခင်ဗျာအဲ့ဒီပစ္စည်းကကျွန်တော်တွေမဖြစ်မနေတော့အပြင်မှာဝယ်သုံးနေရတဲ့ကျွန်တော်တွေလက်စီချေလေးပဲဖြစ်တယ်ခင်ဗျာဒီချေဘုရားဆိုကျွန်တော်တွေကအရင်ကကောင်းမွန်တာကဘာလဲဆိုတော့လူတိုင်းအရင်ကကြိုက်နှစ်တက်တဲ့ရှားသောလက်ပတ်အပင်နဲ့ပေါ်ဆက်ထားတဲ့ဖြစ်တယ်ခင်ဗျာဒီနေ့ရှားသောလက်ပတ်ပင်ရတော့ယောဂပုံပွားတွေကိုဖယ်ရှားပေးတာလူများသိပြီးသားဖြစ်တယ်အဲကြောင့်အပြင်မှာကျွန်တော်တွေဝယ်သုံးတဲ့နော်လက်စည်းကျဲတွေကဘာနဲ့ပေါ်စားထားမှကျွန်တော်တွေမသိရဘူးများဘယ်သူတွေအာမခံထားမှကျွန်တော်မသိရဘူးဒီနေ့ကျွန်တော်ကန်ရတဲ့လက်စည်းကျဲဘူးဆိုဒီနေ့နော်စိတ်ဟောင်းမှုတိုင်းစမ်းသပ်ထောက်ထားပြီးတော့တကယ်ကိုဗီတာမင်တို့တွေကယောဂပုံပွားတွေကိုကျွန်တော်တွေဖယ်ရှားပေးပြီးတော့နော်တကယ်ကိုလူတိုင်းတိုက်မြစ်တဲ့ရှားသောလက်ပတ်နဲ့ပေါ်ဆက်ထားတဲ့ပစ္စည်းပြီးတော့လူတိုင်းတုံးတဲ့ခါမှာအနတ်တွေကလည်းမှုပြီးတော့ယောဂပုံပွားတွေတရားရလုံးကြီးတော့ကျွန်တော်တွေဖယ်ရှားပေးနိုင်တာလို့ဒီနေ့မိတ်ဆွေအားလုံးဒီပစ္စည်းတွေကိုအမြန်ဆုံးပဲဝယ်သုံးကြည့်ပါလို့ပြောကြားနေတယ်ကျွန်တော်ကိုလည်းဒီနေ့ချိန်မှာအပြင်သွားတဲ့ခါမှာဒီပစ္စည်းတွေကိုအိတ်ဆောင်နော်အိတ်ဆောင်ပေးတယ်ဖြစ်တယ်ဒါတော့ရလွယ်ကူတာပြောဒီနေ့မိတ်ဆွေအားလုံးလည်းအပြင်သွားတဲ့ခါမှာအပြင်ကပြန်လာပဲဖြစ်ကျွန်တော်တွေလက်စီကျဲမဖြစ်မနေသုံးဆွဲမှာပြောဒီပစ္စည်းတွေကိုကျွန်တော်တွေဒီကျဲဘူးတွေမဖြစ်မနေကျွန်တော်တွေဝယ်ယူသုံးဆွဲပါလို့ပြောကြားနေတဲ့ဒီအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ချင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ကျမနာမည်ကတော့မယူခင်လို့ခေါ်ပါတယ်ကျွန်တော်ဒီနေ့မိတ်ဆွေတို့ကိုဒီအများစွာရှိတဲ့နေရာမှာကျွန်မအရန်နဲ့မှတည်းတနေ့တည်းဒီစီးတဲ့တူနဲ့မိတ်ဆက်ပေးရှိနေရှင်နော်ကျွန်မကိုလည်းအရန်နဲ့မှတည်းလို့နော်ဒီကမိတ်ဆွေကိုလာပြီးတော့မိတ်ဆက်ပေးရခြင်းတဲ့အဲ့ဒီစီးလေးကဘာစီးလဲဆိုတာသိချင်ကြမှာပဲနော်ဒီစီးလေးကကျတော့ flow armor အားစီးလေးပဲဖြစ်ပါရဲ့ရှင်နော်ကျွန်မကိုယ်နော်တုံးဆွဲပြီးတော့မှလာပြီးတော့မိတ်ဆက်ပေးတာတွေတဲ့သူဟာဆိုရင်နော်အောင်းအောင်မကောင်းတဲ့သူတွေအောင်းအောင်ယောဂဝေဒနာကိုမြင့်တာရှိခံစားနေရတဲ့သူတွေမှန်ညမကောင်းတဲ့သူတွေအတွက်အဲ့ပြန်မှာကောင်းလာရတဲ့ဒီအောင်းအောင်ကိစ္စအောင်းအောင်မေးပွားရုံတဲ့ယောဂဝေဒနာတွေကိုလည်းပဲကြိုတင်ပြီးတော့ကာကွယ်ထားတဲ့ဆေးလေးတစ်မျိုးလည်းဖြစ်ပါရဲ့ကြည့်နော်ဒီဆေးလေးဟာဆိုရင်ဆေးရောင်ကိုယ်တိုင်စမ်းသပ်ခေါ်ထားတဲ့ဆေးဝါးလေးတစ်ခုဖြစ်တဲ့အတွက်တော့ဒီထဲကမှရှိနေနော်ရောင်စီစိတ်ထားသွားတဲ့ဝေယူတောင်းဆွဲလို့ရပါပြီရှင်နော်အားလုံးပဲမင်္ဂလာပါရှင်ကဲပါအားလုံးပဲမင်္ဂလာပါရှင်ဒီနေ့ကြည့်ရှုနေတဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်ဒီနေ့ဦးကိုတော့သူ့ရဲ့အရှိမဘာပစ္စည်းတွေချထားလဲဆိုတာဒီကကြည့်နေတဲ့မိတ်ဆွေတွေအားလုံးသိချင်နေကြမှာပဲပေါ့နော်ဒီနေ့ပစ္စည်းတွေအများကြီးထဲမှာကျမကိုယ်တိုင်အရင်ကမှကြိုက်နေတဲ့ပစ္စည်းလေးတစ်မျိုးနဲ့မိတ်ဆက်ပေးမယ်ရှင်အဲ့ဒီပစ္စည်းကဘာလဲဆိုလို့ရှင်ဒီနေ့ကျမတို့တွေအမျိုးသမီးများအတွက်တော့မစိမဖြစ်တော့နေပူသေးသွားနေတဲ့ကိုတွေမမတွေမစိမဖြစ်သုံးနေရတဲ့နေ့လည်းခရင်လေးပဲဖြစ်ပါလေရှင်သူဟာဆိုလို့ရှင်နေကြဘန်းနဲ့ပေါ်ဆက်ထားတာဖြစ်တဲ့အတွက်ကျမဆိုလို့ရှင်မလို့ဒီနေ့တိုင်းခရင်ကိုတော့အရင်ကမှကြက်တယ်ပုံမှန်ဆိုရှင်ကျမဆိုလို့ရှင်တော့ဒီကူထဲမှာအရင်ကမှသွားတယ်ကြက်တဲ့လူတွေရောက်ဖြစ်တယ်အလွေးတွေဆိုရင်လုံးဝမဟုတ်တဲ့လူတွေရောက်ဖြစ်တယ်ဒါကြောင့်မို့ဒီနေကြဘန်းနဲ့ပေါ်ဆက်ထားတဲ့အသားပက်စီလေးရဆိုရှင်လုံးဝနော်ကျမတို့တွေအင်ဂျီလက်ရှိဝတ်စရာမလိုပဲနဲ့သူဟာဆိုလို့ရှင်အရင်ကမှမွေးနေပြီးတော့နော်ဒါပုံရတာလည်းအရင်ကမှလွယ်ကူပြီးတော့လုံးဝကက်စီခြင်းမရှိဘူးရှင်နော်ဒါကြောင့်မလို့ကျမကိုယ်တိုင်အရင်ကမှစိုက်နေတဲ့တလူမျိုးပဲဒီကမိတ်ဆွေတွေလည်းစိုက်နေတဲ့မယ်လို့ကျမယုံကြည်တယ်ရှင်ဒါကြောင့်မလို့ဒီပစ္စည်းလေးကိုနော်ဒါပုံဆွဲကြပါလို့ရှင်အားလုံးပဲမင်္ဂလာပါရှင်ကျမနာမည်နဲ့အင်ဂျင်လို့ခေါ်တယ်ကျမဒီကမိတ်ဆွေတို့ကိုပစ္စည်းလေးတစ်မျိုးနဲ့မိတ်ဆက်ပေးမှာဖြစ်တဲ့ဒီပစ္စည်းအပြင်သွားတိုက်စီလို့ပဲခေါ်တယ်ဒီသွားတိုက်စီအပြင်သွားယောဂအမျိုးတွေလည်းကာကွယ်ပေးလို့သွားပိုးစားခြင်းမှလည်းသွားကာကွယ်ပေးတာဖြစ်တယ်ဒါကြောင့်မို့ဒီသွားတိုက်စီလေးမှာဆိုရင်အိမ်တိုင်းတုံးဆွဲလို့ရတယ်ဖြစ်တယ်ဒီသွားတိုက်စီလေးမှာဆိုရင်သူကပူချင်းဆက်ချင်းနည်းနည်းလေးပဲပါတယ်တချို့သွားတိုက်စီမှာဆိုရင်7 minutes သွားတိုက်စီမှာဆိုလို့ရှိရင်မိတ်ဆွေတို့ဝယ်တော့မယ်ဆိုရင်အရန်နဲ့မှဆက်တယ်ဒီသွားတိုက်စီမိတ်ဆွေတို့ပြန်စမ်းသုံးကြည့်ပါကြည့်အရန်နဲ့မှလည်းကောင်းတာဖြစ်တယ်ကျမကိုယ်တိုင်လည်းသုံးဆွဲပြီးတော့နော်ဒီလိုမျိုးသွားမှယောဂအမျိုးမျိုးတွေလည်းကာကွယ်ပေးတာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့လည်းအနံ့တော့ဒါစမ်းသုံးကြည့်ကြပါကြည့်ဟုတ်ကဲ့မင်္ဂလာပါရှင်ဒါကျမရဲ့နာမည်ဆိုရင်နှင်းလက်ဦးဖြစ်ပါတယ်ရှင်ဒါမိတ်ဆွေတို့မြင်ရတဲ့အတိုင်းပဲเนาะပစ္စည်းတွေအများကြီးထဲမှာပေါ့เนาะကျမအရင်ကမှကြိုက်နေတတ်တယ်เนาะအမျိုးသမီးတွေအတွက်ပစ္စည်းတွေတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ရှင်เนาะဟုတ်ကဲ့ပါဒါဆိုရင်ဒါ clip plan လို့ခေါ်ပါတယ်ရှင်เนาะဒီပစ္စည်းလေးဟာဆိုရင်เนาะမိတ်ဆွေတို့ကျွန်တော်ပြောတာ main လေးတွေအတွက်တီးသက်ထုတ်ထားတဲ့ဆေးလေးဖြစ်ပါတယ်ရှင်เนาะဒီဆေးလေးဟာဆိုရင်ဘာကောင်းလဲဆိုရင်အခုအမျိုးသမီးများအား
လုံးတာပေါ့နော်ဒါမျိုးသမီးများအားလုံးကဆိုရင်ဒါတဘာဝယောဂတွေပေါ့နော်ဒါအမြဲတမ်းနော်ဒါတဘာဝတစ်ခါနော်ယာဒီလာရဲ့အခါကျရင်စီအောက်တာတို့နော်ပိုင်းနာတာတို့နော်အမြဲတမ်းဝေဒနာတွေခံစားရတယ်ရှင်ဒါပေမဲ့ဒီဆေးလေးဟာဆိုရင်မိတ်ဆွေတို့ပုံမှန်တစ်နေ့တစ်လုံးတောက်တောင်းနေရင်လည်းမိတ်ဆွေတို့လာတိုင်းခံစားရတဲ့ဝေဒနာတွေကိုပျောက်ကင်းစေမှာဖြစ်ပါတယ်ရှင်နော်နောက်ပြီးတော့ဒါအိမ်တော်ကြရဲ့အမျိုးသမီးများတွေလည်းတောက်တောင်းဆွဲတင်လို့ရပါတယ်ရှင်နော်ဒါအမျိုးသမီးများတွေဆိုရင်ဒါနော်အိမ်တော်ကြပြီးတဲ့အမျိုးသမီးတွေဆိုရင်ဒါတအိမ်ချင်းစီနဲ့တအိမ်လေးချင်းစီတွေပေါ့နော်နောက်ပြီးတော့ဒါပေါ့နော်ချောလာတယ်ပေါ့နော်နောက်ပြီးတော့ဒါမျိုးသမီးတွေအတွက်ဒါ clip လက်တွေပေါ့နော်တောက်တောင်းဆွဲတင်တဲ့စီတစ်မျိုးလေးဖြစ်ပါတယ်ရှင်လာပါရှင်ကျွန်မနာမည်ဆိုလို့ရှိရင်နင်းလေးလို့ခေါ်ပါတယ်ရှင်เนาะဒီတိုင်းပဲဆိုရင်ခေတ္တမှာပဲပစ္စည်းအများကြီးဘာလို့လဲပေါ့နော်ဒီပစ္စည်းတွေအများကြီးထားမှာလဲရှယ်နမကောင်းတဲ့ပစ္စည်းတွေဖြစ်တယ်ဒီပစ္စည်းတွေထွက်ရပြီးတော့ကျွန်မအရင်နမကြိုက်တဲ့ပစ္စည်းတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ရှင်ဒါကဘာလဲလဲဆိုလို့ရှိရင်စပယ်ပေါက်စီတွေပဲဖြစ်ပါတယ်ရှင်အဲ့ဒီစပယ်ပေါက်စီတွေဆိုလို့ရှိရင်နှစ်ဖူးပြောင်နေတဲ့ကိုမမတွေတဲ့အရှယ်နမ3လို့ကောင်းတဲ့ပစ္စည်းတွေဖြစ်တဲ့ထိုက်ပြောင်နေတဲ့သူတွေတဲ့စပယ်တွေနဲနေတဲ့သူတွေအတွက်စပယ်တွေအများကြီးပြတ်သွားစေပြီးတော့စပယ်ကျွတ်နေတဲ့ကိုမမတွေအတွက်လည်းစပယ်မကျွတ်စေဘဲနဲ့ပြန်ပြီးတော့အများကြီးပြတ်ထွက်လာအောင်ရှစ်သက်လာအောင်စပယ်လည်းမန်နစ်စီပြီးတော့ဒီထားမဲ့အရှယ်နမ3လို့ကောင်းတဲ့ပစ္စည်းတွေမျိုးပဲဖြစ်တယ်เนาะကျွန်မဆိုလို့ရှိရင်ဒီမှာ3ထားတဲ့ကောင်စပယ်လေးတွေအများကြီးပေါက်တယ်အရင်တော့ဆိုလို့ရှိရင်စပယ်လေးအများကြီးကျွတ်တယ်ဒါပေမဲ့ဒီဆေးလေးသုံးလိုက်တာဆိုလို့ရှိရင်စပယ်လုံးဝမကျွတ်ပါနဲ့เนาะအရှယ်နမ3လို့ကောင်းတဲ့ရှေ့ဒါကြောင့်လို့ဒီအားမဲ့ဆိုလို့ပစ္စည်းကောင်းလေးနဲ့မိတ်ဆက်ပေးတာဖြစ်ပါရဲ့ရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတတစာလို့ခေါ်ပါတယ်เนาะအခုလိုမျိုးเนาะဒီထဲမှာเนาะပစ္စည်းအများကြီးထဲမှာเนาะပစ္စည်းတို့ကိုကျွန်တော်အရန်မှကောင်းတဲ့ပစ္စည်းတစ်ခုနဲ့ကျွန်တော်လာပြီးတော့မိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာเนาะဒီပစ္စည်းတွေကဆိုလို့ရှိရင်သူ့နာမည်ကစကွတ်လို့ခေါ်ပါတယ်ခင်ဗျာเนาะကျွန်တော်တို့ရဲ့ဒီပစ္စည်းကဆိုလို့ရှိရင်ဆရာဝန်ကိုယ်တိုင်ထောက်လုပ်ထားတာဖြစ်ပါတယ်ခင်ဗျာเนาะကျွန်တော်တို့အမျိုးသားတဲ့အတိအကျထောက်ထားပြီးတဲ့စကွတ်ဆေးလေးဖြစ်ပါတယ်ခင်ဗျာเนาะဒီဆေးရလေးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ယောက်ျားလေးပေါ့ပေါ့เนาะတချို့ကဆိုလို့ရှိရင်အမုန်းသားတွေမကောင်းတဲ့ယောက်ျားလေးတွေနောက်ပြီးတော့เนาะခေါ်ဆန်းလောက်တဲ့ယောက်ျားလေးရဲ့ပင်ပင်ပန်းပန်းလောက်နေတဲ့ယောက်ျားလေးတွေရှိလို့ရှိရင်ဒီဆေးကိုတောက်တင်လို့ကောင်းပါတယ်ခင်ဗျဒီဆေးကဆိုလို့ရှိရင်ကျွန်တော်တို့ဒီယောက်ျားလေးကဆိုလို့ရှိရင်เนาะအင်အားဖလန်တွေပေးစီတယ်เนาะကိုယ့်ရဲ့အားကျနေတဲ့ကိုယ့်ရဲ့เนาะဒီခန္ဓာကိုယ်လေးကိုပေါ့เนาะဒါအားစီတစ်ခုဖြစ်ပါတယ်ခင်ဗျာเนาะအရန်မှာတောက်လို့ကောင်းပါတယ်เนาะဒီကမိတ်ဆွေတို့လည်းเนาะမရောက်ဘူးဆိုလို့ရှိရင်တောက်ဆန်းကြည့်ပါခင်ဗျာเนาะဟုတ်ကဲ့ပါနောက်ပြီးတော့လည်းเนาะမွေးတချို့ဆိုလို့ရှိရင်เนาะကလေးမရတဲ့အိမ်တော်လေးတွေရှိတယ်ခင်ဗျာเนาะဒါကြောင့်ဒီဆေးလေးကိုတောက်မယ်ဆိုလို့ရှိရင်ယောက်ျားလေးရဲ့အောင်မောင်းတတ်တယ်เนาะကောင်းလာမယ်ဆိုလို့ရှိရင်ကလေးပါရနိုင်ပါတယ်ခင်ဗျာเนาะဟုတ်ကဲ့ပါအားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဗျာကျွန်တော်နာမည်ကဆိုရင်ကိုနိုင်တင်လို့ခေါ်ပါတယ်ဒီနေ့မှာတော့မိတ်ဆွေတို့ကအရင်ကမှကောင်းတဲ့ပစ္စည်းတွေကိုကျွန်တော်မိတ်ဆက်ပေးပါခင်ဗျာဒီထဲမှာရှိနေတဲ့ပစ္စည်းတွေအားလုံးပဲမှာကျွန်တော်ကနေပြီးတော့ဒီမျက်လုံးအာတိုစီကိုမိတ်ဆက်ပေးပါခင်ဗျာဒီမျက်လုံးအာတိုစီရဆိုရင်ဆရာဝန်ကိုယ်တိုင်ထုတ်လုပ်တာပဲမှာဒီကနော်အာမခံချက်တွေများစွာရရှိတာပဲဖြစ်ပါတယ်ခင်ဗျာနော်ဒီမျက်လုံးအာတိုစီရဆိုရင်မိတ်ဆွေတို့နော်မျက်လုံးမှုန်တဲ့သူတွေတော့ပါမျက်လုံးတိမ်ဆောင်းတဲ့သူတွေပါအရင်ကမှကောင်းစီတာဖြစ်တယ်ကျွန်တော်ကိုယ်တိုင်ဒီမျက်လုံးအာတိုစီတွေကိုသုံးဆွဲပြီးမှနော်မျက်ကြည့်တာတွေလည်းကြည်လင်စီပြီးမှเนาะကျွန်တော်တို့ညကျိုးမှာကိုက်နေတဲ့သူတွေအတွက်ပါအရင်ကမှကောင်းနေเนาะဒီထဲမှာကြည့်နေတဲ့အကူကြီးเนาะညီလေးတွေအတွက်ပါเนาะကျွန်တော်တို့တွေတော့မိန်းကလေးတွေယောက်ျားလေးစပြီးတာဖြစ်သုံးဆွဲရတာဖြစ်ပါတယ်ခင်ဗျာเนาะဒီမျက်လုံးအားသေးစီတချို့ဆိုရင်ဖုံးကြည့်နာတဲ့သူတွေအတွက်နေ့ရက်ပူတွေကြားတဲ့သူတွေတော့ဒါကျွန်တော်တို့ကြီးကောင်းမှုစီတာဖြစ်တယ်ခင်ဗျာအဲကြောင့်ကျွန်တော်ကနေပြီးတော့ဒီမျက်လုံးအားသေးစီကိုမိတ်ဆွေတွေအတွက်ကိုကျွန်တော်မိတ်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာအရင်ကမှကောင်းမှုပါတယ်ခင်ဗျာเนาะဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ကိုမိုးစင်ပဲဖြစ်ပါတယ်ခင်ဗျာဒီကပစ္စည်းတွေအားလုံးကိုဒီကမိတ်ဆွေတို့ကိုပစ္စည်းလေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးဖြစ်ပါတယ်ခင်ဗျာတော့ဒီဘက်ကတော့ဒါအပြာရောင်ကလေးကတော့ဂျန်လင်းတောင်းပေါ့နော်ဒါယောက်ျားလေးသုံးပဲဖြစ်ပါတယ်ခင်ဗျာဒီဘက်တစ်ခုကတော့ဒါမိန်းကလေးသုံးပေါ့နော်အနီရောင်ကလေးဖြစ်တဲ့တော့အဲ့ဒီဂျန်လင်းတောင်းတစ်ခုကဆိုရင်တော့ကျွန်တော်ကဒါအပြာရောင်ကဆိုရင်ကျွန်တော်ကဒါသုံးဆွဲတာဖြစ်တဲ့တော့ဘာကြောင့်လဲတော့အပြင်ကကျွန်တော်တို့တွေသုံးဆွဲမှုတဲ့ဒါဂျန်လင်းတောင်းနဲ့လုံးဝမတူပါဘူးခင်ဗျာတော့ဒီဂျန်လင်းတောင်းကဆိုရင်24နာရီလုံးဒါခံပြီးတော့နော်အနံ့တွေလည်းမွေးပြီးတော့ကိုယုံကြည်မှုအပြည့်ရှိလာပြီးတော့နော်ဒါအပြင်တွေပါတွေထွက်နေဆိုရင်လည်းနော်ခဏအပြင်ကဂျန်လေးတော့တွေသုံးမယ်ဆိုခဏလေးပဲဒါဇန်နံတွေဆိုတဲ့ဒါပေမဲ့ဒီဂျန်လေးတော့ဆိုရင်24နာရီလုံးကိုခံတာဖြစ်တဲ့ကိုယုံကြည်မှုအပြည့်ရှိလာပြီးတော့နော်ဒါအပြင်တွေသွားတဲ့အခါမှာလူကြားတိုးတဲ့အခါမှာဆိုရင်လည်းဒါစိုးရင်စရာမရှိပါဘူးခင်ဗျဒါကြောင့်မို့ကျွန်တော်ကိုယ်တိုင်သုံးဆွဲတာဖြစ်တဲ့အတွက်ဒီကောင်မိတ်ဆွေတွေအားလုံးလည်းဒါသုံးဆွဲစီစဉ်ပါတယ်ခင်ဗျမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နာမည်ကတော့ကျော်ဝင်းလို့ပဲခေါ်ပါတယ်ခင်ဗျာ
ဒီနေ့မိတ်ဆွေတို့တွေပေါ့နော်ပစ္စည်းတွေအများကြီးရှိတဲ့ထဲမှာကျွန်တော်ကိုယ်တိုင်ခုလက်ရှိတောက်သုံးနေတယ်နော်ပစ္စည်းတွေတစ်ခုနဲ့လာပြီးတော့မိတ်ဆက်ပြီးမှဖြစ်ပါတယ်ခင်ဗျာအဲ့ဒီပစ္စည်းလေးကတော့မော်ဖလက်ဂျင်လို့ပဲခေါ်ပါတယ်ခင်ဗျာဒီမော်ဖလက်ဂျင်လေးကဆိုရင်ဒါမိတ်ဆွေတို့တွေအနေနဲ့ပေါ့နော်ဒါတချို့ဆိုရင်မျက်နှာပေါ်မှာဝက်ချက်နေတင်းတိတ်ကြီးပေါက်နေတဲ့သူတွေရှိတယ်ပြီးတော့စပင်းတွေကျွတ်ပါတယ်ခင်ဗျာနော်ဒါအဲ့လိုမျိုးစပင်းတွေကျွတ်နေပဲလက်သေးလေးလဲတာမခိုင်ဘူးပေါ့နော်သူတို့ကျိုးရတယ်ရှိတယ်ခင်ဗျာအဲ့လိုဆိုရင်ဒီမော်ဖလက်ဂျင်လေးကိုတောက်လိုက်ရတယ်အဲ့လိုမျိုးပေါ့နော်ဆိုးွားနေတဲ့အရာတွေကိုတတ်တာပြောင်းပြန်စေပါတယ်ခင်ဗျာကျွန်တော်ကိုယ်တိုင်ကလည်းအရင်ကဆိုရင်ဒါအသားကြီး6သွင်းတဲ့သူတယောက်ဖြစ်ပါတယ်ခင်ဗျာအခုဆိုကျွန်တော်ကမော်ဖလက်ဂျင်လေးကိုတနေ့တစ်ထုပ်လေးပုံမှန်လေးတောက်ပေးလိုက်ရုံလေးနဲ့အခုဆိုရင်ကျွန်တော်ဟာအရင်ကလိုမျိုးပေါ့နော်အသားကြီးမွေ6တာတွေကိုလည်းကာကွယ်ပေးပါတယ်ခင်ဗျာဒါကြောင့်မို့လို့ဒီနေ့တော့မိတ်ဆွေတို့တွေကိုဒီမော်ဖလက်ဂျင်လေးဝယ်ယူတောက်တုံပြီးအတွက်ကျွန်တော်ကတိုက်တွန်းလိုက်ပါတယ်ခင်ဗျာတဲ့ကအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ကိုရှိုင်းလို့ခေါ်ပါတယ်ခင်ဗျာဒီနေ့မှာမိတ်ဆွေတို့ပစ္စည်းလေးတစ်ခုနဲ့လာရောက်ပြီးတော့မိတ်ဆက်ပေးချင်ပါတယ်အဲ့ဒီပစ္စည်းကဘာပစ္စည်းလဲဆိုလို့ရှိရင်ဒီမှာပြတာခင်ဗျာဒါကတော့ပန်း offload လို့ခေါ်ပါတယ်ခင်ဗျာဒါတော့ protein လို့လည်းခေါ်ပါတယ်ခင်ဗျာဒီကတော့ strawberry ပေါ့နော်ဒီဟာလေးတွေတောက်တော့တာဘာအကျိုးထူးလဲဆိုလို့ရှိရင်မိတ်ဆွေတို့နေ့စဉ်လက်ချစ်ခံဝါသနာပါတယ်ဆိုကျွန်တော်ကိုယ်တိုင်ဒီပစ္စည်းတွေကိုလက်ချစ်ခံလောက်ရမှာကျွန်တော်အမောမခံနိုင်ဘူးဒါပေမဲ့ဒီပစ္စည်းတွေကိုတောက်တော့ရင်လည်းကျွန်တော်အမောလည်းပဲခံနိုင်တယ်ပြီးရရှိလက်ချစ်ခံလို့ရတာလည်းအရင်မှစီပြီးတာပေါ့နော်ဒါကြောင့်မလို့မိတ်ဆွေတို့ကိုလည်းပဲတောက်သုံးစီချင်ပါတယ်ခင်ဗျကျမ်းမာရေးလည်းညီညွတ်တာဖြစ်တယ်ခင်ဗျဘာကြောင့်ကျမ်းမာရေးညီညွတ်လဲဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်ကိုလိုအပ်တဲ့ခန္ဓာကိုယ်ချိုးစားတွေအစားစစရအကုန်လုံးကောင်းတာဖြစ်ပါတယ်ခင်ဗျမိန်းကလေးတွေပဲတောက်သုံးသူပဲဖြစ်ဖြစ်ယောက်ျားလေးတွေဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်အမောခံနိုင်တယ်ဖြစ်ဖြစ်ဒီဟာလေးတောက်သုံးပြီးတော့မိတ်ဆွေတို့ရဲ့ခန္ဓာကိုယ်ကိုဝတ်လိုက်တဲ့ဝတ်စားတွေအရင်မှလက်ပါမှာဖြစ်တယ်ခင်ဗျဒါကြောင့်မလို့ဒီဟာလေးတွေတောက်သုံးပြီးတော့လက်ချစ်ခံလို့တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့တွေးလက်ပန်းမှုလည်းအရင်မှကောင်းပြီးတော့ကိုယ်ပဲတွေလည်းပဲကျွန်တော်တို့ရဲ့ခန္ဓာကိုယ်ကောင်းအောင်းနေတဲ့အတွက်ဖူးနိုင်မှာမဟုတ်ပါဘူးခင်ဗျာဒါကြောင့်မလို့ကျွန်တော်ကိုယ်တိုင်တောက်တော့တဲ့အတွက်မိတ်ဆွေတို့လည်းပဲတောက်တော့စီချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါလားဆိုလို့ရှိရင်ကျွန်တော်ကဒီပစ္စည်းတွေကိုလာပြီးတော့မိတ်ဆွေတို့ကိုတောက်တော့စီချင်တဲ့အကြောင်းကျွန်တော်ကလာပြီးတော့ကြွညာပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါခင်ဗျာเนาะကျွန်တော်နာမည်ကတော့ဒါချမ်းသီးအောင်လို့ခေါ်ပါတယ်ခင်ဗျာเนาะဒီမိတ်ဆွေတို့ကိုကျွန်တော်ခေါ်ဒီပစ္စည်းအများကြီးတွေကနေပြီးတော့เนาะကျွန်တော်ပစ္စည်းလေးတွေနဲ့မိတ်ဆက်ပေးချင်ပါတယ်ခင်ဗျာเนาะဒီပစ္စည်းတွေကဘာလို့ရှိလဲမိတ်ဆွေတို့တော့ပစ္စည်းတွေကတော့အများကြီးပဲเนาะဒီထဲမှာအရန်ထဲမှာကောင်းမွန်တဲ့ပစ္စည်းလေးတွေကတော့ကျွန်တော်အရန်ထဲမှာပြပြဖို့အရန်ထဲမှာကောင်းမွန်တဲ့เนาะ SOD နဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ခင်ဗျာเนาะဒီ SOD လေးရဆိုလို့ရှိရင်အယောင်5မျိုးပါဝင်ပြီးတစ်တီမျိုးပေါင်း125မျိုးနဲ့ပေါ်ဆက်ထားတဲ့ပစ္စည်းတွေဖြစ်ပါတယ်ခင်ဗျာเนาะဆရာဝန်ကိုယ်တိုင်ပေါ်ဆက်ထားတဲ့ပစ္စည်းတွေမို့လားကျွန်တော်မိတ်ဆွေတို့ကတော့ကျွန်တော်လည်းအတူတာ SOD ကိုတောက်တော့မျိုးပို့တာမိတ်ဆွေတို့ကိုတိုက်တွန်းပေးချင်ပါတယ်ခင်ဗျာเนาะဒီ SOD လေးကဘာတွေခေါင်းသက်လဲဆိုလို့ရှိရင်ကိုယ့်ရဲ့မိဘတွေကိုလည်းပြန်လဲပို့ဆောင်လို့ရတာဖြစ်တယ်ခင်ဗျာเนาะဒီ SOD လေးရဆိုလို့ရှိရင်เนาะကင်ဆာဆဲတွေကိုလည်းကာကွယ်ပေးတာဖြစ်တယ်ခင်ဗျာเนาะအရင်ကမှတောက်လို့ကောင်းတဲ့ SOD လေးပဲဖြစ်ပါတယ်ခင်ဗျာเนาะစားလဲဝင်တဲ့အဲ့လိုလည်းကောင်းတယ်ခင်ဗျာเนาะဒီ SOD လိုလည်းကောင်းဖို့ကျွန်တော်သုံးဆွဲတယ်လို့မိတ်ဆွေတို့လည်းကျွန်တော်နဲ့အတူသုံးဆွဲဖို့အားလုံးကိုတော့ကျွန်တော်တိုက်တွန်းပေးချင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ဖြိုးလေးလို့ခေါ်ပါတယ်ခင်ဗျာဒီနေ့မှာဆိုလို့ရှိရင်ဒီလိုပစ္စည်းအများကြီးရှိတဲ့အချိန်မှာဒီဟာမိတ်ဆွေများအတွက်ကျွန်တော်ကအရှမ်းနဲ့မှကောင်းတဲ့စီးပစ္စည်းလေးတစ်မျိုးနဲ့မိတ်ဆက်ပေးချင်ပါတယ်ခင်ဗျာသူကဆိုလို့ရှိရင်အော်လာစီလိုပဲခေါ်ပါတယ်ခင်ဗျာဒီစီးလေးကဆိုလို့ရှိရင်အခုနှလုံးနဲ့ပတ်သက်တဲ့သူတွေဆိုလို့ရှိရင်အရင်ကမှတောက်တူပြရတာအဆင်ပြေတယ်ခင်ဗျာနှလုံးတော့နှလုံးတော့ရင်ခုန်တဲ့သူတွေပြီးလို့ရှိရင်နှလုံးအောက်ကျပြီးတော့ခဏခဏမောပန်းနေတဲ့သူတွေအဲ့ဒီပြက်တဲ့သူတွေဆိုလို့ရှိရင်ဒီစီးလေးကဆိုလို့ရှိရင်အရှမ်းနဲ့မှကောင်းမှဖြစ်တယ်ခင်ဗျာအခုဆိုလို့ရှိရင်အရင်ကမှဆိုရနေတဲ့ကိုဗစ်နဲ့ဒီရောဂါဖြစ်တဲ့အချိန်မှာဆိုလို့ရှိရင်သူကအဆုတ်တို့နှလုံးတို့ဒီဟာကိုသူကနေပြီးတော့အေးထပ်ချင်းခါကြလို့ရှိရင်အရင်ကမှသူတို့ကပိုးစစ်တာမြန်ဆန်စီတယ်ခင်ဗျာဒါကြောင့်မို့ဒီနှလုံးအားသွင်းရတယ်ဆိုလို့ရှိရင်နှလုံးရမ်းနဲ့မှတုံတဲ့သူတွေအဲ့ဒီဘဝတဲ့သူတွေတော့ဆိုလို့ရှိရင်အရင်ကမှတောက်ဖို့ပေးသိပါတယ်ခင်ဗျာနော်သူဒီစီးရဆိုလို့ရှိရင်တဘာဝတော့နှမ်းအမဲရောက်နေတဲ့နှမ်းအနက်လေးနဲ့ပေါ့နော်ခေါ်ဆက်ထားတဲ့ပစ္စည်းတွေပဲဖြစ်တယ်ခင်ဗျာဒါကြောင့်မလို့အဲ့ဒီလိုမျိုးနှလုံးနဲ့ပတ်သက်ပြီးတော့ယောဂဝေဒနာခံစားနေရတဲ့မိတ်ဆွေများဆိုလို့ရှိရင်ဒီလိုကောင်းတဲ့ online ဖီမင်းနှလုံးအားသွင်းစီးလေးကိုဝယ်တောက်ကြပါလို့ကျွန်တော်တို့လည်းပြောကြားလိုရတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ